ပြည်သူစာဆိုဆရာဗမော်တင်အောင်ကွယ်လွန်ခဲ့တာဒီကနေ့23ရက်အောက်တိုဘာလ2019ဆို42နှစ်ပြည့်ပြီဖြစ်ပါလေဒါကြောင့်ဆရာဗမော်တင်အောင်ကိုဂုဏ်ပြုတဲ့နေနဲ့ဘုသူရရပွေရာကဏ္ဍမှာပကံသားရေးသားတဲ့ဆရာဗမော်တင်အောင်ကြောင်းကိုတင်ပြပေးလိုပါဆရာဗမော်တင်အောင်ဟာသူယုံကြည်တဲ့လက်ဝဲဝါဒကိုမဖောက်မပြန်မဲတေသည့်တိုင်စုတ်ကင်သွားတဲ့သူတယောက်ဖြစ်တယ်လို့သူယုံကြည်ချက်နဲ့သူလှုပ်ရက်များကကျွန်တော်တို့အားလုံးအတွက်ဆန်နမူနာယူစရာပြယုတ်တွေကြီးပဲဖြစ်ပါလေနိုင်ငံရေးဆန်ရရောအမှုပညာဆန်ရပါဘယ်ဆန်နဲ့ပဲတိုင်တိုင်ဆရာဗမော်တင်အောင်ဟာကျွန်တော်တို့အတွက်နတ်ဖျားတစ်ပါးလို့ပါပဲစာပေအမှုပညာနယ်မှာမတည်ခြင်းတရား immortality ကိုပိုင်ဆိုင်ထားတဲ့သူကိုလက်ညှိုးညွန်ပြပါဆိုရင်ပထမဦးဆုံးအနေနဲ့ဆရာဗမော်တင်အောင်နဲ့ဆရာမြတ်တန်းတင်းတို့ကိုလက်ညှိုးညွန်ပြရပါလိမ့်မယ်။မြမပြည့်ရဲ့စာပေအမှုပညာရေးစီးကြောင်းကိုကြည့်မယ်ဆိုရင်စပီးခ1945-46ကနေ1950ဝန်းကျင်ကာလအထိဟာစာပေအမှုပညာအင်အားအကောင်းဆုံးကာလလို့ပဲဆိုရမှာဖြစ်ပါလေ။စပီးခ်မှာထင်ပေါ်ကျော်ကြားလာတဲ့စာရေးဆရာတွေအများကြီးရှိပါလေ။ဆရာမြတ်တန်းတင့်ဆရာအောင်လင်းမောင်စီသူတန်းဆွေနတ်နွယ်လင်းယုံနီမင်းရှင်ကိုကိုမောင်နေဝင်းစသဖြင့်စပီးခ်မှာပေါ်ထွက်လာတဲ့စာရေးဆရာတွေအများကြီးတွေကမှလဝဲဝါဒကိုယုံကြည်သူအများကြီးတွေကမှဆရာဗမော်တင်အောင်ရဲ့စာပေအမှုပညာဆန်တဲ့နိုင်ငံရေးခံယူချက်တွေဟာကွယ်လွန်ပြီးနှစ်ပေါင်း40ဝန်းကျင်ယနေ့ကာလမျက်မှောက်အချိန်ထိရိုက်ခတ်ဆဲဖြစ်ပါတယ်။ဒါဟာသိအံ့ဩဖို့ကောင်းလှပါတယ်။ခေတ်ပြိုင်တွေအများကြီးတွေကမှရာစုနှစ်တစုရဲ့တဝက်စာနီးပါးကာလအထိလွှမ်းမိုးထားနိုင်တဲ့ဆရာဗမော်တင်အောင်ရဲ့အမှုပညာဖြစ်ထွန်းမှုတွေဟာအနောက်မှာဆိုရင်ကပီးမော်ကွန်းဝင်လောက်ပါတယ်။လဝဲဝါဒကိုယုံကြည်သူတူအနေနဲ့သူဖန်တီးခဲ့တဲ့အမှုပညာတွေတဲကသူယုံကြည်တဲ့ဝါဒကိုရေးသားဖော်ပြသွားတာကိုဆရာဗမော်တင်အောင်ရဲ့စာပေအမှုပညာတိုင်းမှာတွေ့မြင်ရပါတယ်။မြိုင်ဝတ္ထုမှာကိုတင်ဦးဟာဗမော်တင်အောင်ဖြစ်ပါတယ်။ကွန်မြူနစ်ဆိုတာကိုဘာတလုံးမှနားမလည်တဲ့သူတောင်သူ့ရဲ့ဝတ္ထုကိုဖတ်ပြီးရင်အရင်ရှင်ဆိုတဲ့လူတွေကိုမုန်းသီးတက်လာပါလေဖုံးမောင်တယောက်တည်းကြောင့်တက္ကသိုလ်ဖုံးနိုင်ဆိုတာပေါ်ထွက်လာခဲ့တယ်ဆိုတာကိုလည်းအားလုံးအသိပဲဖြစ်ပါလေတက္ကသိုလ်ဖုံးနိုင်ရဲ့ဟီးရိုးကဗမော်တင်အောင်ပါလို့တက္ကသိုလ်ဖုံးနိုင်ကိုယ်တိုင်ဝန်ခံခဲ့ပေမဲ့အယူဆရေးရမှာတော့ဆရာတက္ကသိုလ်ဖုံးနိုင်ဟာဆရာဗမော်တင်အောင်နဲ့ဆန့်ကျင်ဘက်ဖြစ်ခဲ့ပါလေမြမစာပေလောကမှာစပီးခ်ဖဆပလအစိုးရလက်ထက်မှာအစောဆုံးပထမဦးဆုံးဖန်းခံရတဲ့စာရေးဆရာဆရာဗမော်တင်အောင်ပဲဖြစ်ပါလေသူ့ရဲ့ပြည်တော်သားခင်ခင်ဦးအမေမင်းပြမင်းတန်ငတ်ဩစသဖြင့်စာအုပ်များဟာထင်ရှားကြော်ကြားခဲ့သလောက်သူသည်လဲထောင်ခဏခဏကြခံခဲ့ရပါလေမြမစာပေလောကမှာပေါ်ပေါက်ခဲ့ဘူးတဲ့လဝဲစာစာရေးဆရာတွေထဲမှာဆရာဗမော်တင်အောင်လောက်အလုတ်သမားလေသမားစင်းရဲသားပြည်သူများဘက်မှရက်တည်ပြီးတော့ရေးသားခဲ့တဲ့စာရေးဆရာတယောက်မျှမရှိပါဘူး။ဒါကြောင့်လဲသူတေတော့ဝန်ကြီးချုပ်ကစိတ်ကားသမားအထိလူဒန်းစားအလှော်ပေါင်းစုံကသူ့အတုဝါကိုလိုက်ပို့ခဲ့ကြပါလေ။ဒါကြောင့်လဲဆရာဗမော်တင်အောင်လဝဲစာရေးဆရာတွေထဲမှာဗမော်တင်အောင်လောက်ယုံကြည်ချက်ခိုင်မာသူပြင်းထန်သူတယောက်မျှမရှိလို့ဆိုလျင်လွန်မယ်မထင်ပါဘူးစကားမဆက်ပြောရရင်ဆရာဗမော်တင်အောင်ရဲ့စာပေဩဇာကိုဒေါက်တာကျော်စိန်လူပုံကူမျိုးတော်လွှမ်းမိုးခြင်းခံရဘူးပါလေဆရာဗမော်တင်အောင်ရဲ့ဒေါက်တာရေချမ်းကိုအလွတ်ကျက်တဲ့အထိဆွဲလန်းဘူးတယ်လို့ဒေါက်တာကျော်စိန်ကဝန်ခံဘူးပါလေဆရာဗမော်တင်အောင်ဟာစပီးခ်မှာပေါ်ထွက်လာတဲ့စာရေးဆရာဆိုပေမဲ့စစ်ကြိုခေတ်1938မှာတည်းကဖုံးမမေ့နိုင်ဘူးဝိထုနဲ့
စပီလောကကိုဝင်ရောက်ခဲ့ပါတယ်။ဗမောတင်အောင်ရင်လို့ဖြစ်လာစေတဲ့သူ့ရဲ့ပထမဦးဆုံးဝတ္ထုကတော့1948မှာထုတ်ဝေခဲ့တဲ့ဖုံးမောင်းတယောက်ထဲရဲ့ဝတ္ထုပဲဖြစ်ပါတယ်။အဲ့ဝတ္ထုမှာဘဲတွေကြီးပဲအလုံးတစ်ထောင်ကျော်ပါနေလို့တိမ့်ဖင်မြင့်ကဝေဖန်ဘူးတလူဆရာတော်သာဆွေကလည်းဘဲကြီးကန်းဆိုပြီးဗမောတင်အောင်ကိုတယောဘူးပါလေဗုဒ္ဓနဲ့ဘာထရန်ရယ်ဆယ်ကလွဲရင်ဘသူကမှမချီးကျူးဘူးတဲ့ရွှေဦးတော်နောင်ဗမောတင်အောင်ကိုလူကြီးလူကောင်းပီတာတဲ့လူဆိုပြီးချီးကျူးဘူးပါလေမြမပြည်မှာစားပေးရေးသားမှုကြောင့်ထောင်အများဆုံးကြာခံခဲ့ရတဲ့စာရေးဆရာဟာဗမောတင်အောင်ပါပဲထောင်ဘလောက်ပဲကြာကြသူ့ယုံကြည်ချက်ကိုဘရောမမစွန့်လွတ်ပဲပြည်သူဘက်ကနေရက်တီပြီးတော့အစိုးရရဲ့ဖောက်ပြန်နေတဲ့လုပ်ရက်တွေကိုစာပေအမှုပညာနဲ့နောက်ဆုံးအချိန်ထိရဲဝင့်စွာဖော်ပြသွားတဲ့စာရေးဆရာဟာမြမပြည်မှာဗမောတင်အောင်ပဲရှိပါတယ်ခင်မမကျူဝိထုမှာတော်လန်ကြီးရဲဘော်တွေနဲ့ပြည်သူဘက်ကနေရေးပြပါလေဗမောက္ခအုံညော်မှာဖဆဖလအစိုးရရဲ့တောက်တလွဲလုပ်ရက်တွေကိုတင်ပြပါလေချစ်အာနွာဘွေမြိုင်းငတ်အောမိအေးကျွန်တော်စသဖြင့်သူ့ဝတ္ထုတွေတိုင်းမှာသူ့ယုံကြည်ချက်ကိုဖွင့်လှစ်တင်ပြထားပါလေသူ့ရဲ့မမကြီးဝတ္ထုကို1960ပြည့်မှာဆရာအောင်လင်းရဲ့အရင်းစပယ်နဲ့ပူးတွဲပြီးတော့စာပေဗိမာန်စုပေးပါလေဒါပေမဲ့ဆရာဗမောတင်အောင်ဟာစုမယူခဲ့ပါဘူးမြမပြည်မှာအစိုးရကချီးမြှင့်တဲ့စုကိုလက်မခံဘဲညှင်းပယ်ခဲ့တာသူတယောက်ပဲရှိပါလေအဲ့အတွက်လဲကျွန်တော်တို့တွေရဲ့ရင်ထဲမှာဖောက်ပြန်တဲ့အစိုးရတရရဲ့အောက်မှာရှိနေတယ်လို့ဘယ်ခွင့်ရေးကိုမှလက်မခံဘူးမယူဘူးဆိုတဲ့အသည့်စိတ်ဓာတ်တွေရခဲ့ပါလေဗမောတင်အောင်ဟာအမျိုးသားစာပေစုတွေနိုင်ငံတော်ကပေးတဲ့စုတွေလက်တွေဘာတစ်ခုမှမရခဲ့ပေမဲ့ပြည်သူတွေရဲ့ရင်ထဲကချစ်ချင်းမေတ္တာတရားတွေကိုတော့ကဘာတီတွေရနေမှာဖြစ်ပါတယ်အဖွဲ့အစည်းကပေးတဲ့စုတွေအမျိုးသားစာပေစုတွေတောက်တောက်လဲရနေပြီးပြည်သူတွေရဲ့ရင်ထဲမှာကပီးမတင်ဖြစ်တဲ့စာပေပညာရှင်တွေကြားမှာဆရာဗမောတင်အောင်ဟာဝင့်ကြွားစွာရှိနေခဲ့ပါတယ်ကြိုက်တဲ့ဆန်းကြိုက်တဲ့ဘက်ကဆန်းအမျိုးသားစာပေစုရအများကြီးရထားတဲ့ဖော်လန်ဖားပုပ်ကူများနဲ့စီနဲ့ရေနတာစီနဲ့ဤလိုအမြဲကြွားချပြီးသားပဲဖြစ်ပါတယ်။ဆရာကြီးဒုက္ခကဦးချစ်မောင်ရဲ့သူကိုရုပ်ရှင်ရိုက်ဖို့အတွက်ဗမောတင်အောင်ကိုမင်းသားအဖြစ်ရွေးဘူးပါလေ။ဗမောတင်အောင်ကလက်မခံခဲ့ပါဘူး။ဆရာဗမောတင်အောင်ဟာရုပ်ရည်ယူကာမှာအတော်ဖြောက်မှတ်ပါလေ။ဆရာဗမောတင်အောင်နဲ့ခစ်ပြိုင်သူ့ကိုမြင်မှုသူတွေအားလုံးကတော့ဆရာဗမောတင်အောင်ဟာရုပ်ချောသဘောကောင်းဆိုတာကိုချင်းချက်မရှိလက်ခံကြပါလေဆရာဗမောတင်အောင်ဟာလက်ဝဲဝါဒကိုဝိတ္ထုရှိတွင်မာတွင်မဟုတ်ဘဲဝိတ္ထုတူစောင်းပါစသဖြင့်သူဖန်တီးတဲ့အမှုပညာရက်တိုင်းမှာထည့်သွင်းရေးသားခဲ့ပါလေတချို့ကတော့ဝါဒဖြန့်တယ်လို့ကင်မွန်းတက်ကြပါလေဝါရပဲဖြန့်ဖြန့်တရားပဲဟောဟောဆရာဗမောတင်အောင်ရေးသမျှဖန်တီးသမျှအမှုပညာတိုင်းဟာအသက်ဝင်တာကြီးပါပဲဆရာဗမောတင်အောင်ဟာလူပြည်မှာ58နှစ်ပဲနေခဲ့ရပေမဲ့စာအုပ်ပေါင်းရာဂနန်းနီးပါးကိုရေးသားသွားခဲ့ပါတယ်နေထိုင်သွားခဲ့ရတဲ့အသက်58နှစ်မှာ3ပုံ2ပုံလောက်ကအကျဉ်းကျခံထားရပေမဲ့တမရိစိတ်ဓာတ်နဲ့ထောင်ထဲလူနေရာမျိုးမှာတော့မြန်မာနိုင်ငံတော်တမိုင်းလူစာအုပ်မျိုးကိုရေးသားသွားခဲ့တဲ့ပုဂ္ဂိုလ်ဟာမြန်မာပြည်မှာဗမောတင်အောင်တယောက်ပဲရှိပါမယ်ဆရာမြတ်သန်းတင်ကဗမောတင်အောင်ကိုဇက်လိုက်ထားပြီးတော့ဝိထုတပုတ်ရေးဖို့ရှိတယ်လို့ပြောခဲ့ဘူးတာကိုဆရာဗမောတင်အောင်သိပြီးနောက်သူ့ရုပ်ပုံလာစောင်းမများကိုဝိုင်းရေးတဲ့စောင်းမတစ်ခုထဲမှာဖတ်ခဲ့ရဘူးပါလေခကြီးဟာရန်တိုးတက်လာခဲ့ပေမဲ့ဆရာဗမောတင်အောင်ရဲ့အိုင်းစတိုင်ယုတ်ကဘာတဘာဝဝတ္တတဘာဝသိပ္ပံစတဲ့ပညာရဲ့ဆိုင်ရာစာအုပ်တွေကိုယခုအချိန်ထိနှောင်းလူတွေကူးကားနေရသေးပါပဲ။တမိုင်းနဲ့ပတ်သက်တဲ့စာအုပ်တွေဆိုလည်းအခုထိအကူအကားလုပ်နေရတော့မှာပဲ။နောက်စာပေအကြောင်းကိုပြောရင်
ကက်ဖ်ကာမပါရင်မပြီးဘူးလို့စာပေပညာရှင်တွေကဆိုကြပါတယ်အဲ့ဒါလိုပဲမြမစာပေအကြောင်းပြောရင်တော့ဆရာဗမောတရားမပါရင်မပြီးပြည့်စုံဘူးလို့ပဲကျွန်တော်ကထပ်ဆိုချင်ပါတယ်ဆရာဗမောတရားရဲ့နာမည်ကြီးနိဒိတခုဖြစ်တဲ့စကားတခွန်းကိုကောက်နှုတ်ပြချင်ပါတယ်အဲ့ဒါကတော့လူတယောက်ရဲ့တန်မိုးကိုသူဖြတ်တန်းကြော်လွားနေတဲ့ခစ်ကြီးကသူ့ပခုံးပေါ်တင်ပေးလိုက်တဲ့သမိုင်းတာဝန်ကိုသူဘလောက်တဲဘိုးထမ်းရွက်ခဲ့တယ်ဆိုတဲ့အချက်နဲ့တိုင်းတားရမှာပဲတဲ့ဆရာဗမောတင်အောင်ဟာရည်လုံးဝမပြောတဲ့လဝဲတယောက်ဖြစ်ပါတယ်နှီးပါတယ်ဆိုတဲ့လူတွေထက်ကိုပိုနီတဲ့ကွန်မြူနီတယောက်ဖြစ်ပါတယ်ဖောက်ပြန်ခြင်းအလင်းကင်းခဲ့တဲ့သူတယောက်ပါနိုင်ငံတော်နဲ့ပတ်သက်လာရင်ဖောက်ပြန်တတ်တဲ့မိသူကိုမဆိုစာပေအမှုပညာနဲ့ရဲဝင်စွာဖော်ထုတ်တတ်တဲ့လူတယောက်ရုပ်ဆွာအစုံဘူချုပ်လိုလူမျိုးကိုတော့မချန်ထားဘူးဖော်လန်ဘားစိတ်ဓာတ်မရှိတဲ့အတွက်မိသူကမှသူ့ကိုမမုန်းတီးပါဘူးကွန်မြူနီဝါဒကိုထုံးလို့ချီရေလူနောက်ထားပြီးခရီးရန်မိဘများကမွေးဖွားလာပေမဲ့တော်ယုံဗုဒ္ဓဘာသာဝင်ဖုန်းတော်ကြီးဓမ္မစရိယဒန်းလောင်နဲ့လက်တန်းရှင်ဆွေးနွေးရလောက်တဲ့အထိဗုဒ္ဓအဘိဓမ္မာကိုပိုင်နိုင်သူတယောက်ပါဘယ်ဘာသာကိုမှတတ်တတ်မှတ်မှတ်ကိုးကွယ်ခဲ့ခြင်းမရှိပေမဲ့ဘာသာတရားတွေထက်သူယုံကြည်တဲ့ဝါဒတရားတစ်ခုကိုသာစုပ်ကင်သွားတဲ့သူတယောက်ပါသူလိုပုံကူမျိုးနဲ့လမ်းအတူရှင်လျှောက်သွားတဲ့အခါ10မိနစ်လောက်သွားရတဲ့ခရီးကိုတနာရီလောက်သွားရပါလေဘာလို့လဲဆိုတော့သူကဝင်ကြီးချုပ်ကနေလမ်းဘေးစိုက်ကားသမားလောက်ကအထိတည်နေလို့ပါပဲ။ဒါအပြင်သူကလည်းသူ့ကိုနှုတ်ဆက်သူမှန်သမျှတလီတစားနဲ့ကျမ်းမာရေးစီးပွားရေးစတာတွေကိုစိတ်ရင်းကိုပါမေးလိရှိပါလေ။အစင်မပြေတဲ့သူဆိုရင်အိတ်ထဲမှာပါတဲ့ပတ်စံကိုအကုန်ပေးပြစ်လိရှိပါလေ။သတင်းသတင်းစာအတွက်ဆက်ကူတွားဝဲတာခပိုက်နိုင်ကောင်လေးကသူ့ကိုခပိုက်နိုင်နေတာတိလိရက်နဲ့မတိကျင်အောင်ဆောင်ပြီးပတ်စံအိတ်ကိုဖြန့်ပေးခဲ့ပါလေ။ဒီနောက်ခပိုက်နိုင်ကောင်လေးပြုံးပြော်နေတာကိုမြင်ပြီးကျင်းနဲ့ပျော်ရွှင်ရပါတယ်ဆိုတဲ့ပုံကူပါမြမပြည့်ရဲ့အတော်ဆုံးအယ်ဒီတာဦးချင်မောင်ကိုသူ့ဆံပြပုံကူအဖြစ်ထားပြီးသူကိုယ်တိုင်နဲ့ဦးချင်မောင်လိုအတိုင်းဖြစ်အောင်ကြင့်ကြံခဲ့ပါတယ်ဦးချင်မောင်လိုပဲအတော့အစားအပျော်ပါအားလုံးကင်းပါတယ်စိလိမ့်နဲ့လက်ဖက်ရည်ကလွှဲရင်ဘာမှမမမောခဲ့ပါဘူးမခင်ဦးဟာသူ့အတ္တပါလို့ကြွေးကြော်ရင်းပြည်သူစာရေးဆရာအဖြစ်တည်ဆုံသွားခဲ့ရသူပါဆရာဗမောတင်အောင်ကို1952ဩဂုတ်လ28ရက်နေ့မှာဖဆပလအစိုးရကပထမဆုံးအကြိမ်အဖြစ်ဖမ်းဆီးခံခဲ့ရပါတယ်ဒါဟာစစ်ပီးခင်မှာပေါ်ပေါက်လာတဲ့စာရေးဆရာတွေထဲမှာပထမဦးဆုံးထောင်ချတဲ့စာရေးဆရာပါပဲအဲ့အကြိမ်မှာဆရာဗမောတင်အောင်ကိုအစိုးရကထောင်ဒဏ်9နှစ်အဖြစ်ပေးခဲ့ပါတယ်ဆရာဗမောတင်အောင်ပြီးနောက်ဒုတိယမြောက်ဖန်းစီခံရတဲ့စာရေးဆရာကတော့လူလူဦးလာပဲဖြစ်ပါလေလူလူဦးလာကို1953အောက်တိုဘာ9ရက်နေ့မှာပုံမှန်9နဲ့ဖန်းစီခဲ့ပါလေဆရာဗမောတင်အောင်ကို1959ဇန်နဝါရီလ4ရက်နေ့မှာပြန်လွတ်ခဲ့ပါလေဆရာဗမောတင်အောင်နဲ့လူလူဦးလာမလွတ်ခင်ထောင်ထဲကိုနောက်ထပ်ဝင်လာတဲ့လူတွေကတော့စာရေးဆရာမောင်နေဝင်းဘူတထောင်သတင်းစာအယ်ဒီတာချုပ်ဘူထိန်လင်းတက္ကသဥက္ကဋ္ဌကုတင်အေးစတဲ့လူတွေပဲဖြစ်ပါတယ်။ဆရာဗမောရင်အောင်နဲ့လူလူဦးလာတို့ကသူတို့မလွတ်ခင်ထောင်ထဲမှာသူတို့နှစ်ဦးဦးဆောင်ပြီးတော့စာစုတော်နေ့ကိုကျင်းပခဲ့ကြပါလေ။အဲ့ဒီနေ့မှာပဲဆရာကြီးတခင်ကိုတော်မိုင်းကိုထောင်ထဲအထိပင့်ဖိတ်ပြီးကြောခဲ့ကြပါလေ။ဆရာဗမောတင်အောင်ဟာသူလွတ်သွားခဲ့ပေမဲ့ထောင်ထဲကကြံရှိနေတဲ့ရဲဘော်ရဲဘက်တွေကိုမကြာခဏလာတွေ့ပြီးဖက်ဆရာစာအုပ်စားစရာစသဖြင့်အမြဲလာရောက်ပေးကမ်းဝင်ခလေရှိပါတယ်တိတ်မကြပါဘူးထောင်ကနေ1959မှာလွတ်ပြင်မဲ့1958ခုနှစ်အိမ်ဆောင်ဆိုးရလက်ထက်မှာဒုတိယမိထက်မှန်အဖမ်းခံရပြန်ပါတယ်ဒီတခါတော့သူ့ကိုအိမ်ဆောင်အဆိုးရကထောင်တန်းအနေငယ်ပဲချမှတ်ခဲ့ပါတယ်ဒီလိုနဲ့1960အောက်တိုဘာလမှာဆရာဗမောတင်အောင်ပြန်လွတ်လာခဲ့ပါတယ်ထောင်မှလွတ်ပြီးနောက်ပြည်ရင်းငြိမ်းချမ်းရေးပြည်ရင်းစစ်ရစဲရေးကမ္ဘာငြိမ်းချမ်းရေးကိစ္စများဆောင်ရွက်နေစဉ်မှာပဲ1963
နိုဝင်ဘာလမှာတော်လန်ကြီးကောင်စီအစိုးရကထပ်မံဖမ်းဆီးခဲ့ပြန်ပါတယ်ဒီတစ်ချိန်မှာတော့ဆရာမြတ်တန်းတင့်ဆရာလီဒီဦးအောင်မောင်ဆရာထက်မြတ်အစရှိတဲ့သူတွေပါဝင်ခဲ့ကြပါတယ်သူတို့အားလုံးကို1969ဖေဖော်ဝါရီလရဲ့ညတညမှာပြည်တော်ညွန့်သင်းမောင်းနဲ့တကြုံကိုပို့ခဲ့ပါတယ်တကြုံမှာကိုရူကိုထစနစ်နဲ့အသက်ရှင်အောင်ပြုမှုနေထိုင်ကြရပါတယ်အဲ့ဒီကာလာတုန်းကဆရာဗမော်တင်အောင်က50ဝန်းကျင်ဆရာမြတ်တန်းနှင်းကအသက်40ဝန်းကျင်ဖြစ်ပါတယ်ကျွန်းမှာလှုပ်ကြမ်းလှုပ်ဖို့အဆိုင်ခွဲကြတော့ဆရာဗမော်တင်အောင်ကိုတခြားရဲဘော်တွေကတစ်ပင်လှဲတဲ့အလုပ်မှာမလုပ်စေချင်သလိုဆရာမြတ်တန်းနှင်းကိုလည်းမပါဝင်စေချင်ပါဘူးဒါပေမဲ့လူငယ်တွေအားလုံးနဲ့သူတို့ဟာဒန်းတူရင်မောင်တန်းအလုပ်လုပ်ခဲ့ကြပါတယ်။ဆရာဗမော်တင်အောင်ကသူသုံးတဲ့ပစ္စည်းမှန်သမျှကိုဘယ်သူ့ကိုမှပေးမသုံးခဲ့ပါဘူး။တောက်ရီခွက်၊ထမင်းပကံစတဲ့အသေးမွှားပစ္စည်းကအစသူတယောက်တည်းပဲသုံးခဲ့ပါတယ်။ပြီးရင်သူ့အခန်းထဲယူသွားပြီးသိမ်းပါတယ်။အဲ့ဒီတုန်းကဗမော်တင်အောင်နေခဲ့တဲ့အဆောင်နံပါတ်က4ပါ။ဆရာမြတ်တန်းနဲ့နေတဲ့အဆောင်ကနံပါတ်9ပါ။ဒီလိုနဲ့လူငယ်ရဲဘော်တွေကဆရာဗမော်တင်အောင်ပေါ်အမြင်မကြည်မလင်ဖြစ်လာပါတယ်လူထုနဲ့အတူတူမနေတဲ့အပြင်ပစ္စည်းကိုလည်းဘုံတဘောနဲ့မတုံးပဲခွဲခြားလို့ဆိုပြီးတော့တိတ်မကြခင်ရဲဘော်လူငယ်တယောက်ကဆရာဗမော်တင်အောင်ကိုမေးပါတယ်ဘာလို့ဘုံစနစ်နဲ့ပစ္စည်းတွေကိုအားလုံးမျှမတုံးပဲတယောက်တည်းတုံးနေတာလဲလို့ဆရာဗမော်တင်အောင်ကလာမေးတဲ့လူငယ်ကိုပြုံးပြီးတော့အေးအေးဆေးဆေးပဲပြန်ဖြေလိုက်ပါတယ်အားလုံးနဲ့ရောသုံးရင်ကျွန်တော်စီကတီဗီယောဂါခမားတို့စီပါကူးဆက်သွားမှာပေါ့တဲ့ဒါကြောင့်ကျွန်တော်ပစ္စည်းတွေကိုကျွန်တော်တယောက်တည်းပဲသုံးနေတာပါလို့ပြန်ပြောလိုက်ပါတယ်ဒီလိုနဲ့ကျွန်းမှာရပောင်း40အစာငတ်ခံတဲ့တိုက်ပွဲကြီးကိုစတင်ကြပါတော့တယ်1982မှာဆရာဗမော်တင်အောင်ဟာကိုကိုကျွန်းကနေပြန်လဲလွတ်မြောက်လာခဲ့ပါတယ်ကျင်းတောင်နဲ့ကိုကိုကျွန်းလေသားနှစ်ခုပေါင်းရင်ဆရာဗမော်တင်အောင်ဟာ16နှစ်လောက်အချင်းတောင်ထဲမှာနေထိုင်ခဲ့ရပါတယ်1988ခုနှစ်အောက်တိုဘာ23ရက်ညဦး9နာရီ10မိနစ်မှာအဆုတ်ကင်ဆာယောဂါနဲ့ရန်ကုန်ဆေးရုံကြီးမှာဆရာဗမော်တင်အောင်ကွယ်လွန်သွားခဲ့ပါတယ်ကွယ်လွန်ချိန်မှာဇနီးဒေါခင်ဦးနဲ့သားသမီး6ယောက်ကြံရစ်ခဲ့ပါတယ်ဆရာဗမော်တင်အောင်ရဲ့နောက်ဆုံးခရီးကိုဘာသာပေါင်းစုံစုံစည်းရာလို့စာရေးဆရာပါတကူကမှတ်ချက်ပြုပါလေ။လိုက်ပါပို့ဆောင်သူစာဖတ်ပရိသတ်တွေကဘန်းငွေတွေပန်းတွေကိုဖြုတ်ယူပြီးရင်ဘတ်မှာထိုးတဲ့အထိဆရာဗမော်တင်အောင်ကိုအမျက်တနိုးထားကြတယ်လို့လည်းဆိုပါလေ။ဆရာဗမော်တင်အောင်ခြံထားရစ်ခဲ့တဲ့လူငယ်မျိုးဆက်တစ်တွေအတွက်မမေ့နိုင်လောက်တဲ့အမှားစကားတရက်ကတော့လူတယောက်ရဲ့တံပိုးဟာသူဖြတ်တန်းကြော်လွှားနေတဲ့ခစ်ကြီးကသူ့ပခုံးမော်တင်ပေးလိုက်တဲ့သမိုင်းတာဝန်ကိုသူဘလောက်တဲဘိုးထမ်းရွက်ခဲ့တယ်ဆိုတဲ့အချက်နဲ့တိုင်းတာရမှာပဲတဲ့ကြည့်ရှုသူပေါင်းကိုထူးပဲကျေးဇူးတင်ရှိပါတယ်နောင်လေဘူးတုဒ္ဒရဝေယခဏအတွက်ကောင်းနိုးရာရာလေးတွေကိုဆက်လက်ပြီးတော့တိဆက်ပေးသွားပါဦး